ကဲ့မင်္ဂလာပါခင်ဗျာဝင်းချုပ်ချင်းကတကယ်ကိုအဖြစ်များပါတယ်ကျွန်တော်တို့ကဝင်းချုပ်တယ်လို့ပဲလွယ်ကူသုံးတာပေါ့နော်အင်္ဂလိပ်လိုတော့ constipation ဖြစ်တယ်ကျွန်တော် heart stool လို့ပြောတယ်ကျွန်တော်လည်း difficult to defecate လို့ပြောတာပေါ့နော်ဗမာလိုမှလည်းဝင်းချုပ်တာကိုအမျိုးမျိုးပြောကြသေးတယ်ကျွန်တော်အိမ်သာသွားတာအဆင်ပြေဘူးတဲ့အစည်းကမ်းလာပြတဲ့အခါကျတော့ရှင်ဝင်းမသွားနိုင်ဘူးတဲ့ကျွန်တော်လည်းဝင်းမလာဘူးလို့ပြောတယ်ကျွန်တော်လူမျိုးတိုင်းသားတဲ့ဝင်းမပေါက်ဘူးလို့ပြောတယ်။အမျိုးဆုံးပြောကြတာပေါ့နော်။ဘလို့အဖြစ်များလဲဆိုတော့ကျွန်တော်စီကန်းလာပြတဲ့လူနာရဲ့၃ပုံ၃ပုံလောက်ကတော့အဖြစ်များတယ်။ကျွန်တော်ထင်တယ်လူတိုင်းကတော့ဝင်းချုပ်တာကိုတစ်ချိန်မဟုတ်တစ်ချိန်တော့ခံစားဘူးမှာပေါ့နော်။အခုနားထောင်နေတဲ့ပြည်သက်တွေမှာလည်းဝင်းချုပ်တာတော့နည်းနည်းများတော့ကြုံဘူးမှာပေါ့နော်။ဝင်းချုပ်တာအရေးကြီးလားဆိုတော့ကျွန်တော်တို့တော့တော်တော်အရေးကြီးတာပေါ့နော်။ဗမာစကားဝင်တွေလည်းရှိတယ်။ဝင်းတလုံးကောင်းရင်ခေါင်းမခဲဘူးပေါ့နော်။အဲ့လောက်ထိဗမာတွေကဝင်သွားတာကိုအရန်ကိုယူဆိုင်ကြတာတနေ့လောက်ဝင်မသွားရင်ပဲနောက်နေ့မှနေလို့မကောင်းဘူးခေါင်းကိုက်တယ်လို့အစာမကြည့်ဘူးလေထရတယ်ဖြစ်တာပေါ့နော်ဘာမှစကုံမှာတော့ဝင်တလုံးကောင်းရင်ခေါင်းမခဲဘူးလို့ပြောတယ်နောက်တစ်ခါဒီဝင်သွားတာလည်းအကျင့်မုံမူတည်တာပေါ့နော်အဲ့တော့ဘာမှစကုံလည်းရှိတယ်ဝင်မှာအကျင့်မျက်စိမှာအကျင့်မျက်စိကတော့ည9နာရီအိတ်တယ်ဆိုရင်ပုံမှန်ဆိုအကျင့်ညာအိတ်ချင်တာကြီးပေါ့နော်နောက်ဦးနဲ့ပတ်သက်လို့လည်းအများကြီးရှိတာပေါ့နော်ဦးတူတယ်လို့ဒီတယောက်ကတော့တိတ်ဥတို့တတ်တာပဲလို့နော်အော်ဥမတောက်မှသီလာဆောင်နေတော့ဥနဲ့ပတ်သက်တဲ့ဟာတွေအများကြီးပဲပေါ့ဝင်းချုပ်တဲ့ဟာကဘလောက်အဖြစ်များလဲဆိုရင်ကျွန်တော်တို့စီကန်းလာပြတဲ့လူတွေရဲ့၃ပုံ၃ပုံလောက်ကအဖြစ်များတယ်အဲ့တော့ general population ပေါ့တာမန်လူစုတွေထဲမှာဆိုလို့ရှိရင်30ရာခိုင်နှုန်းလောက်ပေါ့နော် average ကတော့2 to 35% လောက်ကဝင်းချုပ်တာကိုခံစားရတယ်ပြောတယ်အဲ့လူတွေကဆေးရုံတက်ပြီဆိုတော့ပို့ပြီးတော့ဝင်းချုပ်တာပို့ဖြစ်တယ်60ရာခိုင်နှုန်းအထိဆေးရုံတက်တဲ့လူတွေမှာတွေ့တယ်။ဘာလို့လဲဆိုတော့ဆေးရုံတက်တဲ့ခါကျတော့ဆေးတွေလည်းအများကြီးတောက်ရတယ်။အချို့ဆေးတွေကဝင်းချုပ်စီတယ်။နောက်ဆေးရုံရောက်တဲ့ခါကျတော့အိမ်သာသွားရတာအဆင်မပြေဘူးပေါ့နော်။ private ဆေးရုံဆိုတော့ကိစ္စမရှိဘူး။အစိုးရဆေးရုံဆိုတော့အိမ်သာသွားရတာတို့တွေတော်တော်ကိုအဆင်မပြေဘူး။နောက်ဆေးရုံရောက်တော့လှုပ်ရှားမှုကတိတ်မရှိဘူး။ယောဂါတွေရှိတယ်။ဆေးရုံတက်တဲ့လူကြီးရဲ့60ရာခိုင်နှုန်းကဝင်းချုပ်တာကိုအဖြစ်များကြပါတယ်။အဲ့တော့လူတစ်ယောက်ကိုပဲချိန်မှာဝင်းချုပ်တယ်လို့သတ်မှတ်မလဲဆိုတော့အမျိုးမျိုးပြောကြတာပေါ့တချို့လဲနှစ်ရက်တစ်ခါသွားတယ်အဲ့ဒါဆိုသူ့ကိုဝင်းချုပ်တယ်လို့သတ်မှတ်မလို့ရအောင်တချို့လဲတစ်ရက်တစ်ခါသွားတယ်အဲ့ဒါလည်းဝင်းချုပ်တယ်လို့သတ်မှတ်လို့မရအောင်အဲ့တော့နိုင်ငံတကာမှာတော့ဘယ်လိုသတ်မှတ်ထားလဲဆိုရင်တစ်ပတ်အတွင်းမှာဝင်းသွားတဲ့အချိန်ရက်က3ချိန်နဲ့သူနေသွားပြီနောက်ဝင်းသွားတဲ့အခါမှာသူအားဆက်ရတယ်ညှစ်ရတယ်မာတယ်ဆိုလို့ရှိရင်ဝင်းချုပ်တယ်လို့သတ်မှတ်တာပေါ့နော်အဲ့တော့ဝင်းချုပ်တာတင်းတယောက်သတ်မှတ်ပုံမတူဘူးနိုင်ငံတကာမှာသတ်မှတ်တာကတော့တပတ်အတွင်းမှာဝင်းသွားတဲ့အချိန်၃ချိန်အောက်နည်းလာပြီဝင်းသွားတဲ့အခါမှာသူကညှင့်ရတယ်အားဆိုင်ရတယ်ဝင်းရတအားမာတယ်ဆိုရင်ဝင်းချုပ်တယ်လို့သတ်မှတ်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဝင်းချုပ်ခြင်းအကြောင်းညာနဲ့ပတ်သက်လို့ပြောရမယ်ဆိုလို့ရှိရင်အဓိကအကြောင်းရင်းနေရတော့ကိုတောက်နေတဲ့ဆေးတွေပေါ့လေမူတည်ပါတယ်ဘာဆေးတွေအဝမ်းကိုချုပ်စေလဲဆိုတော့ဒီအလူမီနီယံပါတဲ့ဆေးတွေအများတော့အဖြစ်အလူမီနီယံဘယ်မှာပါလဲဆိုတော့ဆာအိမ်ဆေးတွေမှာပါပါတယ်။နောက်ကိုဒင်းပါတဲ့အကိုက်ခဲပျောက်ဆေးတွေနောက်တန်တက်အားဆေးတွေကဝမ်းချုပ်စေတဲ့အကြောင်းရင်းထဲမှာတစ်ခုပါပါတယ်။နောက်တစ်ခုကကြတော့စိတ်ကြယောဂါမှာသုံးတဲ့ဆေးပေါ့နော်။ထရစ်တာလို့လူအများသိကြတဲ့အိုက်ဆေးတွေကလည်းဝမ်းဟိုချုပ်စေတဲ့အကြောင်းရင်းထဲမှာတစ်ခုအပါအဝင်ဖြစ်ပါတယ်။နောက်တစ်ခုကကြတော့လူအများဖြစ်နေကြယောဂါပေါ့နော်တွေးကြစီဒီသုံးများဆုံးကတော့ amlodipine သူကကြတော့ calcium channel blocker ဖြစ်တဲ့အတွက်ကြောင့်မလို့ဥလှုပ်ရှားတာတွေဘာတွေငြိမ်စီတာပေါ့နော်အဲ့ဒါကြောင့်မလို့ဝမ်းချုပ်စီပါတယ်နောက်တစ်ခုကမူရစေဝါသုံးဆွဲတဲ့လူပေါ့လေအဲ့လိုလူတွေမှာဝမ်းနေဖို့ချုပ်တာပေါ့ကိုယ့်ရဲ့ယောဂါအခန်းကြောင့်လည်းဝမ်းချုပ်စီပါတယ်ဘလို့ယောဂါတွေကဝမ်းချုပ်စီတယ်ဆိုတော့စီးချုံယောဂါသမားစီးချုံယောဂါသမားတွေကဦးလှုပ်ရှားတာတွေမမှန်တော့ဘူးရေရှည်ဖြစ်လာတဲ့အခါကျလို့ရှိရင်တချို့ကဝမ်းလျှောတယ်တချို့ကကြတော့ဝမ်းချုပ်တယ်ပေါ့နော်နောက်ကြောက်ကက်အားနေတယ်လုပ်ငန်းဆောင်တာကောင်းကောင်းမလုပ်နိုင်တဲ့လူတွေမှာဝမ်းချုပ်နိုင်ပါတယ်နောက်တစ်ခုကကြတော့ပိုတက်ဆီယမ်ဓာတ်နေတဲ့လူတွေမှာကြတော့သူကဦးလှုပ်ရှားတာတွေကငြိမ်သွားတဲ့အခါကျတော့ဝမ်းချုပ်စေပါတယ်နောက်ကယ်လ်ဆီယမ်ဓာတ်ကဘလို့ဟာတွေမှာများတယ်ဆိုလို့ရှိရင်ဒီပါရာသိုက်ဒ်ဟော်မုန်းကြီးထွက်များတဲ့လူတွေမှာဖြစ်နိုင်ပါတယ်နောက်တစ်ခုကကြတော့ဒီလေဗင်းဟော်မုန်းပေါ့နော်လူများအသိများတယ်သားရိုက်ဂလန်လို့ခေါ်တယ်အဲဟော်မုန်းတွေနည်းတဲ့လူတွေမှာလည်းဝမ်းချုပ်စင်းကိုဖြစ်စေပါတယ်နောက်ကိုယ်ဝင်ရှိလာတဲ့အခါကျလို့ရှိရင်လေဒီကြွက်သားလှုပ်ရှားမှုတွေကဟော်မုန်းတွေကြောင့်မလို့ပြောင်းလဲပြီးရောဝမ်းချုပ်စေပါတယ်တခြားအဖြစ်များတဲ့အကြောင်းရင်းတွေကကြတော့စားတောက်တဲ့ပုံတံတန်မမှန်တာပေါ့လေ
အစားအသောက်လွဲမှားတာအမြင်သက်သာပဲနဲ့ဒီအသားတွေပဲများများစားတဲ့လူတွေနောက်တစ်ခုကကြတော့ဝမ်းသွားတာအကျင့်မမှန်တာပေါ့နော်တချို့ကကြတော့ဝမ်းသွားလို့ရှိရင်ဒီဥရိယအပေါ်ကနေညှစ်လာတဲ့အခါမှာစအိုးဝါကကြောတာကရှော့ပြရမှာတချို့ကအပေါ်လဲညှစ်တယ်အောက်လဲညှစ်တယ်ဆိုလို့ရှိရင်ဝမ်းကကောင်းကောင်းမွန်မွန်မထွက်နိုင်ဘူးပေါ့လေအဲ့လိုမျိုးလူတွေမှာဝမ်းချုပ်စေတဲ့အကြောင်းရင်းထဲမှာပါပါတယ်နောက်တစ်ခုကကြတော့အသက်ကြီးလာရင်လည်းဝမ်းချုပ်တက်ပါတယ်နောက်အိယာထဲမှာအကြိုက်လဲနေတဲ့လူတွေကြတော့ဥလှုပ်ရှားတာတွေကနှိမ့်ွားတဲ့အခါကြတော့ဝမ်းချုပ်တဲ့လူတွေဖြစ်လာပါတယ်နောက်တစ်ခုကဒီးသွားလို့ရှိရင်ကြတော့ကြာကြီးချုပ်တီးထားတဲ့လူတွေမှာလည်းဝမ်းချုပ်စေပါတယ်နောက်တစ်ခုကကြတော့ဒီပူလန်းချောင်းပေါ့နော်ဝမ်းသွားတဲ့လမ်းချောင်းမှာတစ်ခုခုစို့နေလို့ရှိရင်လည်းဝမ်းချုပ်စေပါတယ်ဒါကတော့ဒီလူအများကြောက်ကြတဲ့ဥမာကြီးကယ်ဆာပေါ့ဒီနောက်တစ်ခုကကြတော့ဥရိယခောက်ဝါတာဥကျွန်းတာနောက်စအိုဝါမှာကျင်းကျင်းသွားတာပေါ့နော်လေကောင်းခွဲပြီးရင်ကျင်းတတ်တယ်အဲ့လိုမျိုးတွေကြောင့်လည်းဖြစ်တတ်ပါတယ်နောက်တစ်ခုကကြတော့နာတာရှိဥမာကြီးရောင်တဲ့ယောဂါတွေမှာလည်းဝမ်းချုပ်တတ်ပါတယ်နောက်ဥလန်းချောင်းလှုပ်ရှားမှုမမှန်တာပေါ့လေအဲ့ယောဂါတွေမှာလည်းဝမ်းချုပ်တတ်ပါတယ်သူကကြတော့ပိတ်ဆို့တာမဟုတ်ပဲねဥရိယရဲ့လှုပ်ရှားမှုပုံတတမမှန်တာပေါ့အဲ့ဒါတွေကကြတော့လူတိုင်းသိကြတယ်ဥလန်းချောင်းလှုပ်ရှားမှုပုံတတမမှန်တဲ့ယောဂါ IBS လို့အတူကောက်ခေါ်ပါတယ်။နောက်တချို့ဥတွေကကြတော့ဒီကျဲနေတာပေါ့နော်ပုံမှန်တဲ့ကျဲတဲ့ဟာတွေ။နောက်စိုးအောက်ကိုကျွန်းကြတဲ့လူမျိုးတွေနောက်တစ်ခုကကြတော့နှင်အားမကောင်းတာပေါ့။ဥတွေရဲ့နှင်အားဝမ်းနှင်အားကြွတာအားနေတဲ့လူတွေနောက်စိတ်ကြယောဂါရှိတဲ့လူနောက်တစ်ခုကကြတော့ဝမ်းသွားခြင်းရဲ့တာနဲ့အလုံးမပြီးတော့ဝမ်းမသွားပဲနဲ့ချုပ်ထားတာတို့နောက်ဂိမ်းစောနေတာဝမ်းဟိုမသွားပဲနဲ့အောင့်ထားတဲ့လူမျိုးတွေအဲ့လိုမျိုးတွေကြလို့ရှိရင်ဝမ်းနေရာကျစ်ပြီးရောပို့ပြီးရောဝမ်းချုပ်စေပါတယ်ဒီဖြစ်နိုင်တဲ့အကြောင်းတွေကတော့ခုနကဒေါက်ဆနာဝင်းပြောသွားတာအများကြီးပဲပေါ့နော်အဲ့ထက်မှကျွန်တော်တို့နေတိုင်းတွေ့တဲ့ထက်မှဘာထူးခြားလဲဆိုရင်သူများနိုင်ငံနဲ့မတူတာပေါ့နော်အင်းသာအဆင်မပြေလဲဝမ်းချုပ်တယ်ဆိုအင်သာကလည်းတကယ်ကိုတန်တန်ရှင်ရှင်အင်သာတက်လောက်တဲ့အနေအထားမျိုးဖြစ်တော့မှဝင်ရသွားကျင်တာပေါ့နော်တချို့ဆိုရင်ဝင်သွားကျင်တယ်ဒါပေမဲ့အင်သာလည်းဝင်ဘယ်လိုမှမသွားနိုင်တော့ဘူးဆိုအင်သာကလည်းတန်တန်ရှင်ရင်တသက်ရည်လေးဖြစ်ရင်ကောင်းတာပေါ့နော်တော့ toilet သူတို့ကတော့ toilet လို့ခေါ်တော့ကျွန်တော်တို့ရှေ့ကတော့အင်သာလို့ခေါ်တော့အင်သာဆိုတဲ့နာမည်နဲ့အင်ကိုသူကတာတာရရာဖြစ်အောင်လုပ်ထားပေးတဲ့နေရာမို့လို့အင်သာလို့ခေါ်တာပေါ့နော်အဲ့ဒီဟာလာမကောင်းရင်ဒီအင်ကတာတာရရာမဖြစ်နိုင်အင်သာဆိုတဲ့ definition ကိုကတာတာရရာဖြစ်အောင်အင်ကိုလုပ်ပြီးတော့အဲ့တော့အင်သာကလည်းလုံလောက်တဲ့အခြေဝင်ရှိရမယ်ရည်ရရမယ်အနှံ့သက်ကောင်းရမယ်လုံလုံချွန်းချွန်းရှိရမယ်တန်တန်ရှင်းရှင်းရှိရမယ်အဲ့လိုမျိုးမှလည်းဝင်သွားတာအဆင်ပြေတာပေါ့နော်ကျွန်တော်တို့ရှိမှာတော့အင်သာတွေကတချို့ကမတန့်ဘူးတချို့ကဖြစ်သလိုစောက်ထားတယ်တချို့ကမလုံဘူးအဲ့ဒါကြတော့အဲ့နေရာမှာဝင်သွားဖို့ကကြတော့သူပြင်းမိန်ကလေးတွေပေါ့နော်မလုံချုံတဲ့ခါကျတော့ဝင်းကိုချုပ်တီးထားတယ်ဆိုတော့ဝင်းချုပ်ရတဲ့အကြောင်းတည်းမှာစာအုပ်ထဲမှာမပါတာတခုကတော့ကျွန်တော်တို့အင်သာတွေရဲ့ quality ကလည်းဝင်းကိုချုပ်စီတာပေါ့နော်အင်သာကောင်းတယ်ဆိုလို့ရှိရင်တော့ဝင်းသွားရတာအဆင်ပြေတာပေါ့နော်တော်သူများနိုင်ငံဆိုအင်သာတွေကိုခဏခဏသွားကြတာအိမ်မှာ wifi တော့တတ်ထားပေးသေးတယ် wifi တတ်ထားပြီးတော့ internet လည်းကြည့်လို့ရတယ်နော်ဘာတွေစမ်းသပ်စစ်ဆေးရမလဲဆိုရင်တော့ယောဂတခုဖြစ်ရင်တော့ဝင်းချုပ်တာမှမဟုတ်ပါဘူးဒီအစာမကြေတာပဲဖြစ်ဖြစ်နှလုံးခုန်တာပဲဖြစ်ဖြစ်လေဖြတ်တာပဲဖြစ်ကျွန်တော်တို့ပုံမှန်စီကြောင်းထဲမှာတင်ထားတာအစတည်းကယောဂါကိုရာဇဝင်မေးရမှာပေါ့နော် history taking လုပ်မယ်ပြီးတော့ examination ပေါ့ general examination လုပ်မယ်ပြီးရင်ဘိုင်းနဲ့ပတ်သက်ရင်ကျွန်တော်တို့က local examination လုပ်အဲ့ဒါပုံမှန်လူတိုင်းကိုယောဂါတခုလာရင်စမ်းသပ်နေကြတဲ့အတိုင်းဝင်းချုပ်နေရစမ်းနောက်သူ့မှာတော့ထူးခြားတာကတော့ဝင်းချုပ်တဲ့လူနာတွေကဒေါက်ဆန်နာဝင်းပြောရတဲ့အတိုင်းပဲအိုးပပတ်လေမှာရှိတဲ့ယောဂါတွေကဖြစ်နိုင်တယ်ဥပမာ FIA တို့ Prolex တို့ဥပမာ CA ရှိရင်အသာလေးပဲကျွန်တော်လက်လေးနဲ့စမ်းကြည့်အောင်လို့တည်နေတယ်ပေါ့နော်အဲ့တော့ဘာလို့ ਆ လဲဆိုတော့ digital rated examination ကျွန်တော်တို့လုပ်ဖို့လိုတော့တယ်။နောက်တချို့လူနာတော့လိုအပ်ရင်ဝင်းကိုစစ်မှာပေါ့လူတိုင်းတော့လည်းမလိုပါဘူး။လိုအပ်တဲ့လူမှာဝင်းကိုစစ်မယ်။တချို့လိုအပ်တဲ့လူဆိုရင်သွေးကိုစစ်မယ်။သွေးမှာအဓိကစစ်တာတော့ကျွန်တော်တို့သွေးရနေလားမနေလားကျွန်တော်တို့သိချင်တယ်။နောက်တစ်ခုကတော့ကြောက်ကက်အလုပ်လုပ်တာတွေကောင်းလားမကောင်းလားလိုအပ်တဲ့တချို့လူတွေမှာ thyroid ဓာတ်တွေကောင်းလားမကောင်းလားပေါ့လိုတဲ့လူတိုင်းလူတိုင်းတော့ကျွန်တော်တို့မစစ်ပါဘူးလိုအပ်တဲ့လူဆိုရင်သွေးအနေငယ်စစ်တယ်။နောက်တချို့လိုအပ်တဲ့လူဆိုလို့ရှိရင်ဥမာကြီးတို့စေးသမီးဓာတ်မှန်ရိုက်တယ် Variant Animal လို့ခေါ်တယ်။တချို့ကလည်း Variant Study လို့ခေါ်တာပေါ့နော်။နောက်အခုခေတ်စားလာတာတော့ဥမာကြီးမှန်မြောင်းကြည့်တယ်လို့အောက်ပိုင်းကြည့်တယ်လို့ Colonoscope လုပ်တယ်ဆိုအဲ့ဒါလေးမှန်မြောင်းကြည့်တယ်ဟာလေလောက်ကြတာပေါ့နော်။နောက်ဝင်းသိပ်ချုပ်ပြီးဆိုတချို့လူနာတွေမှာဒီဥရဲ့ Transit Time ပေါ့။စားတဲ့အချိန်ကနေပြီးတော့ဝင်းသွားတဲ့အချိန်မှာ
ပုံမှန်ဆိုလို့ရှိရင်၈နာရီကနေ၁၂နာရီတွင်ဆိုလို့ရှိရင်တော့ဝင်ဖြစ်တော့လွန်သောတစ်ရက်ပေါ့နော်တချို့လူကတော့မဟုတ်ဘူး၂ရက်၃ရက်အထိဝင်နေရမထွက်နိုင်ဘူးနော်အဲ့ဒါဆိုသူ့ရဲ့ဦးရဲ့ transit time ကိုကျွန်တော်တိုင်းလို့ရတယ်ကိုရိုနာ transit time ကိုတိုင်းလို့ရတယ်နောက်တစ်ခုကတော့စအိုးတဲကိုဘူပေါင်းတစ်ခုထည့်ပြီးလေမှုတ်ထားတာပေါ့နော်စအိုးတဲမှာဝင်းရောက်လာပြီဆိုရင်ဝင်းကကျင်ကြီးအိမ်ပေါ့ကျင်ကြီးအိမ်နဲ့ဝင်းရောက်လာပြီ return နဲ့ဝင်းရောက်လာပြီဆိုရင်ဝင်းကသွားခြင်းသွားကျင်တာကဘယ်လိုဖြစ်မလဲဆိုတော့ကျသားတွေကောင်းနေဝင်းရဲ့ပမာဏက 50cc လောက်ဖြစ်လာပြီဆိုရင်ဝင်းကသွားကျင်တာအဲ့တော့ဒီလူရဲ့စအိုးကျသားတို့ဥမာကြီးကျသားတွေမှာဝင်းသွားနိုင်တဲ့ညှင့်အားကောင်းမကောင်းဘူးဘူပေါင်းထည့်တယ်ဘူပေါင်းကိုရေကို 50cc လောက်ကျွန်တော်တို့ဖြည့်လိုက်တယ်ဖြည့်တယ်သူကဝင်းသွားကျင်လိုက်ပေါ်လိုက်ဝင်းညှစ်တာပေါ့နော်အဲ့ဒါစမ်းကြည့်တယ်နောက်တစ်ခါဥကျသားပေါ့စအိုးကျသားနဲ့ကျင်ကြီးကျသားညှင့်အားကောင်းမကောင်းပေါ့အစာမြေပြင်ကျသားကိုစစ်တယ်လို့ပဲစစ်လို့ရပါတယ်အဲ့ဒါတော့ကျွန်တော် ANA manometry လို့ခေါ်ပါတယ်အဲ့ဒါနဲ့လည်းကျွန်တော်စစ်လို့ရတယ်အဲ့တော့ပုံမှန်တော့အောက်ပိုင်းမှန်မြောင်းကြည့်တယ်ဒီဘက်ပုံလေးကတော့ variant animal ပေါ့ variant ကတော့ဆေးအဖြူတွေဆိုတော့ဥတဲကိုတောက်လျှောက်ဝင်သွားပြီးတော့ယောဂတွေတိနိုင်တယ်ဒီဘက်ပုံလေးက balloon ပြထားတာပေါ့နော်balloon မှာမှာ size အစုံပဲရှိတာပေါ့နော် balloon တစ်လုံးနဲ့ထည့်တာရှိတယ်နှလုံးထည့်တာလည်းရှိတာပေါ့နော်နောက် anemometry ဆိုလို့ရှိရင်တို့က OPD တောင်တက်တက်ရှိတယ်ဆက်နေပေါ့manometry တိုင်းသူတွေအောက်ဖက်မှာလည်း ANA manometry 14နဲ့အတူတခြားတိုင်းလို့ရတယ်အဲ့မှာတိုင်းလို့ရှိရင်ကျင်ကြီးအိမ်ကျွတ်သားဘယ်လောက်ညှက်တယ်လဲခုနဘူပေါင်းရဲ့ပမာဏကဖိအားဘယ်လောက်ရှိနေပြီလဲအဲ့ညှက်တဲ့အချိန်မှာ inner spinder external spinder ပေါ့ inner spinder inner spinder အဲ့ဒါတွေကညှက်တာကြုံတာဖွင့်ပေးတာတွေပုံမှန်ဖြည့်တာအဲ့ဒါတွေအကုန်လုံးဒီဆက်နဲ့တိုင်းပေးနေတယ်ပေါ့နော်တချို့ကခုနဒေါ်စန္ဒဝန်ပြောသလိုပဲအပေါ်ကလည်းညှစ်တယ်အောက်ကလည်းညှစ်တယ်အဲ့ဒါဆိုရင်တော့ဘလူးမဝင်းကမထွက်နိုင်ဘူးအပေါ်ကညှစ်ပြီးတော့အောက်ဘက်ကကြွက်သားက relax လုပ်ပြီးတော့မှဝင်းကသွားမှာပေါ့နော်တချို့လူကအဲ့လိုမညှစ်တတ်ဘူးအဲ့ဒါကိုကျွန်တော်က dyssynergic defecation disorder လို့ခေါ်တာပေါ့နော်အဲ့လိုလူနာဆိုလို့ရှိရင်ဝင်းနှုတ်ဆွေးဘလောက်ပဲပြီးပြီးသူကဝင်းမသွားနိုင်တော့ဘူးသူ့ကိုဘာလုပ်ရမလဲဆိုလို့ရှိရင်ဒီ training လုပ်ပေးရမှာပေါ့နော်အပေါ်ကြွက်သားညှစ်ရင်အောက်ကကြွက်သားက short ပေးရမှာဆိုတော့ကျွန်တော်တို့training လုပ်ပြီးလို့ရှိရင်ကောင်းမှာပေါ့နော်နောက်ဦးလန်းချောင်းနဲ့မှာဖြတ်သွားတာတွေကိုတိုင်းဖို့တကြတော့ဒီ radio opaque marker လေးတွေပေါ့နော်ဝယ်လို့လေပါဒီများရှိမှာတော့အထုပ်ကလေးလာအိန္ဒိယဆိုလို့ရှိရင်ဘာမှမပေးရဘူးပမာဝင်နေဆိုရင်1000လောက်ပဲရှိတယ်ကျွန်တော်တို့ရှိမှာတော့အဲ့ဒါတွေမရှိဘူးပြီးရင်လူနာဝရအောင်မြူချခိုင်းတယ်မြူချခိုင်းပြီးတော့ဓာတ်မှန်ကိုအချိန်နဲ့ရိုက်တာပေါ့နော်24နာရီတွင်းဆိုဆင်သွားမှာပေါ့တချို့ကမဆင်ဘူး2ရက်3ရက်အဲ့ပမာဏကိုကြည့်ပြီးတော့သူက transit time ကောင်းမကောင်းအဲ့လိုလေစမ်းလို့ရပါနော်လက္ခဏာတွေခံစားရရင်ဆရာဝန်နဲ့ပြရမလဲဆိုတော့ရေးကြီးတဲ့လက္ခဏာတွေပေါ်လာလို့ရှင်ပေါ့လေ reflex sign လို့ခေါ်ပါတယ်ဘယ်လိုလက္ခဏာတွေလဲဆိုတော့ကိုယ်ခန္ဓာ၄ချိန်တိတိတတ်တာကျသွားတယ်နောက်ဝမ်းထဲမှာတွေးပါတယ်ဝမ်းသွားရင်မဝဘူးဝမ်းကြံတယ်လို့ခံစားရတယ်ဘိုက်ကဖောင်ဖောင်ကြီးဖြစ်လာတယ်နောက်တစ်ခုကကျတော့တချို့ကဝမ်းသွားတယ်ဝမ်းပြတ်တယ်ပြတ်ပြီးလို့ရှင်ကြံချုပ်တယ်အဲ့လိုလူမျိုးတွေနောက်ไผ่โกสั่นជីไล่ลูกရှင်ไผ่มาอလုံးนี่ปอลาดาบ่เนาะแล้วทุกคู่อ่ะจ้ะรอดีอุมายี้เป็ดแต่ลักษณะดิชื่อแกลูนาดิบ่ปโยดแอเนไผ่อ่ะยังตีนลาดิบ่แล้วทุกคู่อ่ะจ้ะรอดีตุยแท้มาตุยนี่อูย่อเน้ลาดานี้เมียลูกขอได้ไอ้ลูกမျိုးจ่ายเองแหละเสี่ยวินเนี่ยติฉาปะตะตินเนี่ยแล้วทุกคู่อ่ะจ้ะรอดีเมียชื่อลาลูกရှင်ตัวม้อปั้นลาดาบ่ลูกอ่ะพี่ก็ไผ่นาลาดิကိုယ့်ရဲ့မျိုးရိုးထဲမှာဥမာကြီးကင်ဆာရှိတဲ့လူပေါ့နော်ကိုယ့်ရဲ့အဖေအမေညီကိုမောင်နှမတွေမှာဒီဥမာကြီးကင်ဆာ family history ရှိရဆိုလို့ရှိရင်ဆရာဝန်နဲ့ပြသဖို့တင်ပါတယ်ဝင်ချုပ်တဲ့အကြောင်းတွေကတော့အများကြီးပဲပေါ့နော်တယောက်တယောက်ကုသတဲ့ဟာကမတူနိုင်ဘူးပေါ့အဲ့တော့ဘာကြောင့်ဝင်ချုပ်လဲဆိုတဲ့အကြောင်းရင်းကိုအရင်ရှာပေါ့ဆေးတွေကြောင့်ဆိုလို့ရှိရင်ဆေးတွေဝင်ချုပ်တာကိုရက်လိုက်direct မကောင်းဆိုရင် direct ကိုကုပေါ့ကြောက်ကတ်မကောင်းရင်ကြောက်ကတ်ကိုကုတော့ဝင်းချွတ်နိုင်တဲ့အကြောင်းရင်းကိုအရင်ရှာပြီးတော့ကုအောင်နောက်ဆေးအပြင်းစားတွေကိုတော့ခဏတော့ရက်ထားဆေးအပြင်းစားတောက်တိုင်းနဲ့မကောင်းဆိုတဲ့ခါကျတော့ခဏလေးရက်ထားပြီးတော့အကြောင်းရင်းတွေရှာယောဂရာဇဝင်မေးတော့ကုတာကိုလုပ်အဓိကကတော့ဝင်းချုပ်ဖို့တက်ကတော့အရည်နဲ့အမြင်တက်ကများများလိုတော့ဘယ်လိုအမြင်တက်ပါတဲ့အသီးနှံနဲ့ဟင်းသီးရွက်တွေအများကြီးစားအမြင်ကိုတက်နိုင်တော့များစားအသီးရွက်မှာပါတယ် fiber တွေပဲမှာပါတယ်အသီးမျိုးစုံမှာပါတော့အဲ့ဒီအမြင်တွေများများစားဖို့လိုတယ်အမြင်ရဲ့ပိုးရှင်ကတော့အများလေကောင်းနေပြီပေါ့နော်ကျွန်တော်တို့ရှိမှာတော့ပိုးပိုးများရနိုင်ငံခြားမှာတော့အသီးရွက်ကတော်တော်လေးကြီးတယ်ကျွန်တော်တို့မှာတော့အသီးရွက်ကပေါ်တယ်အသီးနှံလည်းပေါ်တယ်အတူမြုပ်နေစားမယ်ဆိုလည်းစားလို့ရတယ်
那个鱼有慢慢到不了，喏。你讲咯，秋鱼肉、飘鱼肉在到了也，那么广东话咯，鱼到达广东没？真的，秋鱼肉叫嘞，都也收入也蛮一把。真的有鱼塘不？那不管你都不老到，啊，面糊嘞，慢慢杀啵，喏。那时候那文啊，多难不生气了。那文秋奶奶水流小，文秋达咯，一个飞面奶奶文秋达啵，喏，个飞那飞个皮是小到，光那嘛嘞水里边对小比较杀啵，喏。那面蛋面没，鱼慢慢到没？那咖啡因巴拉的香味，那椰子茶的苦味多哩。你那 exercise 的苦味都不露了。我讲老乡不露你嘛，乌里亚的哩，刚刚露露的。所以老乡不，我那种哪一位老老老人，现在的人生阿没得啵？那都修了这些古琴人，在当小弟啵？那老乡这阿片，乌里亚不露的，露比较温慢了啵？那老老乡家里经个老乡阿片，温州这边都要高那里面阿些了啵？那刚刚一表的，都一点皮实的，那。塞几几零零系的，做大的嘞，单的，那把文件的嘞，对吧？大哈子大批的，exercise 路呢，看到exercise 干咩咩路铺路的，那面得地有多，等等知道，咩咩沙皮铺路的，喏，那这个可能标志路的，喏，面西嘛浅，文嘛浅，你文啊浅路条路线，那部门多吧嘞？我们呢可能那一嘛，因那得到浅路条，你来你来多路线，我们那家路线多浅了，喏，那文多好路，部门浅边路不一样。这就要叫了，问多嘞，啊，多少钱都多嘞，问那多少钱的多嘞，礼金多少钱的多嘞，伢多少钱的多嘞，一路路也免骗，问就当伢嘞。说，啊，见的苦苦都他，问那个多少嘞，说的问那，那困难了多少没事，么多少个人有望到啥啥啥比较，因那么多比较抬，问就这个利益是嘞，见都不一样，然后都是 toilet training 都考了 ，toilet training 都考了 ，toilet 嘛，底下 train 都比较行，排下来的话呗，就那路，你跟着哪一天啥嘞，所以。不老白杀杀，你跟在哪里讲？别个杀了了呗。人你困难嘛，部门他们杀的是路线，尽量帮你的。困难讲，别不老白逼逼白杀了嘞。谁哪一嘛，哎呀，问的是路线，谁哪讲哎挨了了呗？部门进路台，问多少了嘞？路进路台 ，train 路台不 ？toilet training 路台路线，问下刚刚多少台嘛嘞？哦 ，toilet 多少嘞？看家咯，西单哎哪呢？哪单哎哪不呢？更毛不呢？Western style 呢 ，Eastern style， 别下不讲嘞，所以，就那路西单碰上啵，喏，把马单都搞了嘛，喏，把马单啊，稳多少不比较先比的，波单啊，假如稳出的就是最先比，你碰的几来就是波单思路线，台内卡假如线，看那个慢慢的南地区台内卡假如 ，open 嘛，是的 ，red 单啊，更偏了，今年啊更偏的，都听下来，比如 red 的马赛啊嘞 ，strange 偏的，就是稳刚刚么多呢。把马来人来比是不行的，比如 relax 嘛，是 relax 多少嘞？今年也漂亮多少嘞？漂亮多少嘞？看下文员刚刚多少年嘞？那老板叫到三五年不如讲比的是不行。把马来人太忙了，路内容了给啥么习惯呢？那在济南呢，把马来人开那边，住哪嘞？他一他开到浦东呗，把马来人本身就漂亮，对吧？讲比了，那不如讲比的是不行。浦东也起码空地地里不宝马边上来点，空地地里路去到里点。电瓶也是有 35 degree 了，供来不？供来的是不行，不马来蒙人撇倒没？那是因对于经济人来讲，阿来 strict 撇倒没？比如我们的马赛不？你他的做大利亚的要倒，那是因文雅刚刚断奶的。那比如现在的棉衣路了不？喏，现在讲话了都是那问最牛逼吧了？喏，好。OK 吧？第现在个第文化不落没有？当然落别的是不行，对吧？现在个有衰差别的卡加了。哎，第我也弄不起昂楼皮啊，不喏，底下嘞看家咯，屋里有楼下木，不比较高些，比较宽，我刚刚摸摸断些啊，不喏。等你有面带不老老沙点嘞，收入线 25 to 30 grand 老沙点嘞路走完嘞，对哇，这底下咯，面带沙路线。伊咩咩倒不如吧嘞，伊咩倒人家咯，都话玩火不接水吧嘞。伊帮你啊，家咯，伊咩咩咩咩嘞，啥倒无喏。得苦啥路线，都嘛咩得不老吧嘞，有其他啦，去吧嘞。伊帮单时喏，就侬话第一个咩得个得地个，老伊阿冇玩个生意嘛，伊阿嘞，东门那倒咪烂嘞，咪阿少嘛。若苦啥嘞，咩得个这个哦，东门那不喏，我个表弟说路线，第一个没把啦，得地个比不是，真的我表弟西龙老三嘛样。超八地是不行的，这老妈妈面大概7个人老会把了。但第一个人也不是不行的，超八地下来，那都阿龙老三嘛，偏么？那过山嘞，面大不嘛那嘞，也不了。就下来温秋的，我表弟都弄来温秋的了，不然嘛，什么比难过呢？面大概
ငါပြောစီမှာ3လောက်ပဲပါတာပေါ့နော်3လောက်ပါတော့ငါပြောစီစားမယ်ဆိုရင်တော့ဆယ်လုံးနီးနီးစားမယ်ဆိုတော့တစ်ခါတည်းမကုန်နယ်လဲမနေ့နှလုံးနေကင်းနှလုံးညနှလုံးတော့စားရမယ်တဲ့အဲ့တော့တချို့ကလည်းပြောတယ်ငါပြောစီဆယ်လုံးတော့ပဲစားနိုင်ပါ့မလဲအဲ့ဒါဆိုရင်ငါပြောစီနဲ့အရွက်တွေနဲ့တွဲပေါ့ငါပြောစီလည်းစားအရွက်တွေလည်းစားပဲလည်းစားခုနအမြင်တက်ပါလည်းစားကြက်သွန်လည်းစားအဲ့လိုမျိုးစုံစားလို့ရှိရင်တော့အမြင်တက်ကလူတော်တော့ရအောင်ပေါ့နော်သွားစီတဲ့ဈေးတွေကတော့အများကြီးရှိတာပေါ့နော်အဲ့ထဲမှာအလွယ်တကူလူတွေအပြင်မှာလည်းအများကြီးသုံးနေတဲ့ဟာပေါ့နော် MON လို့အတူခောက်ခေါ်တယ် Magnesium ပါတာပေါ့သူကကြတော့အဲ Magnesium ပါတဲ့အတွက်ကြောင့်မလို့ဒီဘလို့လူတွေမှာသုံးဖို့မသင့်တော်ဘူးလဲဆိုတော့ဒီကြောက်ကတ်မကောင်းတဲ့လူတွေမှာသုံးဖို့မသင့်တော်ပါဘူးသူကတွေ့ထဲမှာ Magnesium ဓာတ်တွေပို့ပြီးတော့များစေတဲ့အခါကျတော့ဒီကြောက်ကတ်မကောင်းလို့ရှိရင်ဆွန့်ထုတ်ဖို့ခက်ခဲလို့ပေါ့နော်အဲ့လိုလူတွေမှာမသုံးတင်ဘူးပုံမှန်တော့တောက်လို့ရပါတယ်ဒီတခြားဝမ်းပျော့ဆေးတွေကျတော့ဒီလက်ကျူးလို့ဆိုခေါ်တာပေါ့သူ့မှာကျတော့သူက prebiotic ဆိုတာလေးပါပါတယ်ပြီးတော့သူကဒီရေကိုဆွဲထားခြင်းအဖြစ်လည်းဝမ်းကိုပျော့စေတာပေါ့နော်နောက်တစ်ခုကကျတော့အခုနောက်ပိုင်းပေါ်လာတယ် polyethylene glycol PEG လို့သူခေါ်ခေါ်တယ်သူကလည်းဒီကိုဆွဲထားပြီးတော့ဝမ်းကိုပျော့စေတဲ့အကြောင်းသူ့ကိုဝမ်းနှုတ်ဆေးအနေနဲ့သုံးလို့ရပါတယ်။နောက်တစ်ခုကကြတော့ဗမာဆေးမှလည်းပါတာပေါ့လေ။ပွေကိုင်းဆိုတော့သူကဘာလို့လုပ်ပြီးလဲဆိုတော့ဒီဥလှုပ်ရှားမှုကောင်းအောင်ပေါ့။ဥကိုညံ့ညံ့နှင်းအောင်လုပ်ပြီးတော့ဝမ်းကိုအရှိဟိုသွားအောင်လုပ်တဲ့ပုံစံနဲ့ဒါဝမ်းနှုတ်ဆေးအနေနဲ့သုံးတာပါ။နောက်တစ်ခုကကြတော့ဥလှုပ်ရှားမှုကိုမြင်စေတဲ့တခြားဆေးတွေရှိပါတယ်။ Glucalopride example ပေါ့နော်။အဲ့ဟာတွေတောက်ရင်လည်းဥလှုပ်ရှားမှုမြန်ပြီးတဲ့အခါကျတော့ဝမ်းသွားစီပါတယ်နောက်တစ်ခုကကျတော့တချို့တွေကဝမ်းနှုတ်ဆေးတောက်ပေမဲ့ဝမ်းမထွက်ဘူးဝမ်းမထွက်ဘူးတချို့ကဝမ်းချုပ်တာ၄-၅ရက်ကြာသွားတဲ့အခါကျတော့ဒီထိုးဟောင်းအိမ်လို့ခေါ်တာပေါ့နော်အောက်ပိုင်းနားမှာသူကဝမ်းနေရာကျစ်ပြီးတော့ပိတ်နေတယ်ဆိုလို့ရှိရင်ဒီဝမ်းချူတောင်းနေနဲ့ချူလိုက်မှပဲအဲခဲနေတဲ့ဟာတွေထွက်သွားပြီးတော့အပေါ်ကနေအပြော့တွေလိုက်လာအောင်ပေါ့နော်အဲဟာလေးတုံးလို့ရပါတယ်ဝမ်းချုပ်တဲ့လူတိုင်းခွဲရမလားပေါ့နော်ဝမ်းချုပ်တဲ့လူတိုင်းခွဲစရာတော့မလိုပါဘူးဘလို့လူတွေကခွဲရမလဲဆိုတော့ခုနကတော့ပြောတဲ့အကြောင်းရင်းတွေထဲမှာဥမာကြီးကင်ဆာဖြစ်တာဥလန်းချောင်းပိတ်နေလို့ဥခောက်တဲ့လူနာတွေအဲ့လိုလူတွေမှာခွဲစိတ်ကူးတောက်မှုလိုအပ်ပါတယ်ဝမ်းချုပ်လို့ရှိရင်တော့ဗာဆေးတွေတောက်ရမယ်အမြင်ဘလောက်စားရမယ်ပြဿနာဝင်ဆွေးနွေးတော့တာပေါ့နော်အဲ့ထဲမှာဝင်းချူတဲ့ကိစ္စလည်းပါတာပေါ့နော်ဝင်းချူတာကတော့ဗမာပြည်တော်များကဝင်းချူတဲ့အကျင့်ကိုရှိတာပေါ့နော်ဆိုတော့ကျွန်တော်တို့ကလည်းသိမကန့်ကွက်ဘူးဘာလို့လဲဆိုတော့တောက်ဆေးကအောက်မှာတစ်ခုပိတ်နေတယ်ဆိုလို့ရှင်ဥပိတ်တဲ့ဟာကိုစိုးစီတာပေါ့နော်ဝင်းချူတာကတော့အဲသိပ်ပြဿနာမရှိဘူးတချို့လည်းအဲဝင်းချူပေါ်လုံးနဲ့ချူတယ်တချို့လည်းခရစ်လင်းအတောင်နေထည့်တယ်ဘာမှမရှိဘူးဆိုလို့တချို့လည်းဆက်ပြာကိုအတုံးလေးလုတ်ချွန်ချွန်လေးလုတ်ပြီးထည့်တယ်ငယ်တော့ကလေးတွေဝန်းချုပ်တယ်ဆိုလူကြီးတွေကခုနကကွန်ရွက်အယိုးလေးကိုအုံးစီလေးဖြစ်ဖြစ်တုပ်ပြီးတဲ့ခါကျတော့ဝင်းသွားအောင်လုပ်ပြီးတာပေါ့နော်ဆိုတော့သူ့ရဲ့အဓိက principle ကတော့စိုးကြွက်သားကိုသူကလှုပ်ဆော်ပေးလိုက်တာပေါ့ညှင့်အောင်လို့လှုပ်ဆော်ပေးလိုက်တာအဲ့တော့ဝင်းချူတောင်းထည့်လိုက်ရင်စိုးကြွက်သားတွေကညှစ်တယ်အဲ့တော့သူများနိုင်ငံတော့အဲ့ဒါဘာလုပ်လဲဆိုရင် hand spray တွေသုံးကြတာ hand spray နဲ့စိုးတွေကိုရေယူထိုးထည့်တာပေါ့နော်ရေယူထိုးထည့်လို့ရှိရင်ခုနပြောတဲ့ဆိုကြတာတွေကိုသူကဝင်းချူစလိုမျိုးလုပ်ပြီးတယ်ပေါ့နော်အဲ့ဒါဆို hand spray တချို့ကတုံးကြတယ်တချို့ဝင်းချုပ်တဲ့လူတွေကအိမ်မှာ hand spray ကောင်းကောင်းတတ်ထားကြတယ်အခုနောက်ပိုင်းပေါ်တဲ့ toilet တွေကြတော့ hand spray ကိုသူကမျိုးစုံလုပ်ပြီးတာပေါ့နော်အပူနဲ့လည်းရတယ်အေးအေးနဲ့လည်းရတယ် hand spray ရဲ့ force ဆိုကိုနိုင်တဲ့လောက်ထိန်းလို့ရတယ်အဲ့ဝင်းချုပ်တဲ့လူတွေကတော့အဲ့လိုမျိုး toilet တွေတုံးလို့ရှိရင် hand spray နဲ့ဆိုကြတာတွေကို stimulus လုပ်ပြီးလို့ရှိရင်ဝင်းသွားတာပို့ပြီးတော့ကောင်းတာပေါ့နော်နောက်ဆေးတွေထဲမှာတခုပဲကျွန်တော်တို့သတိထားဖို့ကတော့ပဲဆေးကိုတောက်ကြမလဲပေါ့နော်အဲ့ဒါဆရာဝန်နဲ့တော့အတိုင်ပင်တောက်အောင်ပါပေါ့နော်ဒါပေမဲ့အများဖြင့်တော့တော်တော်များများတော့ဝင်းနှုတ်ဆေးဆိုရင်ဆရာဝန်နဲ့မတိုင်ပင်တော့ဘူးကိုယ်အစီအမီဒါတောက်လိုက်တာပေါ့နော်ဗမာဆေးတောက်ချင်တဲ့တောက်မယ်ရှုလဲဆရာမိုးတောက်ကြတယ်ငါးလုံးတို့ဆယ်လုံးတို့ပေါ့နော်ချုပ်ဗမာဆေးတွေလည်းသူတို့အဲ့ဒါတောက်မှအစီအမီတယ်ဒါပေမဲ့ပါတဲ့အထက်က ingredient တွေကကျွန်တော်လည်းသိမသိဘူးပေါ့နော်အများဖြင့်ပါတာတော့ပွေးကိုင်းပါတယ်မယ်ဇလီပါတယ်စကားပါတယ်အဲ့တော့မျိုးစုံနဲ့တောက်အောင်လုပ်ကြတာပေါ့နော်တော့တိတ်ပြင်းတဲ့ခါကျတော့ဘယ်လိုဖြစ်လာလဲဆိုရှင်အဲ့ပြင်းပြင်းမတောက်ရင်ဥကလုံးဝမညှက်တော့မညှက်တဲ့ခါကျနောက်ပိုင်းကျတော့ဝင်းသွားခက်လာတော့နော်အဲ့ဆေးတွေမှာတခုပဲကျွန်တော်သိကြကိုဝင်ဆောင်နဲ့ပဲဝင်းနှုတ်ဆေးတွေအဆင်ပြေတယ်ပေါ့နော်ကိုဝင်ရှိတယ်
နိုးတိုက်နေတယ်ဆိုလို့ရှိရင်ပွေးကိုင်းပေါ့စန္နာနောက်ဘက်ဆာကိုတိုင်းအဲ့နှစ်ခုကလုံးဝသုံးလို့မရပါဘူးတန်နာရီကတောက်လို့ရပါတယ် M1 တောက်လို့ရတယ်လက်ကျုလို့တောက်လို့ရတယ်ခုနဆေးနှစ်ခုကတော့ကိုဝင်ရှိတယ်ဆိုလို့ရှိရင်အဲ့ဆေးနှစ်ခုတော့လုံးဝမတောက်ပါနဲ့နော်တော့ဝင်းနှုတ်ဆေးရဲ့ဆူကျူးကဆေးတိုင်းမှာခုနပြောသလိုဆူကျူးတွေကတော့ရှိတာပဲနော်တော့ဝင်းနှုတ်ဆေးကကောင်းတာတော့ဝင်းသွားတယ်လူလည်းနေလို့ကောင်းသွားတယ်ဝင်သွားတာများတဲ့ခါကျတော့ဝင်းထဲမှာပိုတက်ဆီယမ်ကြီးပါလာတယ်။ပိုတက်ဆီယမ်ကြီးနည်းလာပြီးတော့ကြွက်သားတွေအားနည်းလာတယ်။ငေါ်တယ်နှုံးတယ်ဖြစ်တာပေါ့နော်။နောက်သူက dependent ဖြစ်တာတော့ပေါ့။ဆေးမတောင့်ရင်သူကနောက်ပိုင်းကျဝင်းမသွားတော့ဘူး။ဆေးရဲ့အကူပဲဖြစ်သွားတာပေါ့နော်။အဲ့နောက်ပိုင်းကြာလို့ရှိရင်ဝင်းနှုတ်ဆေးတွေ addict ဖြစ်လာတယ် dependent ဖြစ်လာတယ်။အဲ့ဝင်းနှုတ်ဆေးတောင့်ရင်ဗိုက်ရစ်တယ်။ဗိုက်ရစ်တယ်လေးပွားတယ်ဗိုက်နာအထူးဖြင့်စန္နာအုပ်စုတို့ vessel ကိုယ်တိုင်းအုပ်စုတွေဝင်းတော်တော်ရစ်တယ်။နောက်လက်ကျုလို့ဆိုလို့ရှိရင်လေထတယ်။သူလည်းဗိုက်ရစ်တာပဲပေါ့နော်။တော့တချို့ဝင်းနှုတ်ဆေးတွေကကျန်တဲ့ဆေးတွေနဲ့တွဲစားလို့မရအောင်ကျန်တဲ့ဆေးတွေတွဲစားရဆိုရင်ကျန်တဲ့ဆေးတွေအာနိသင်ရလျော့သွားတယ်အဲ့တော့တချို့ဆေးရဲ့အာနိသင်တွေလျော့သွားတော့နောက်ဝင်းနှုတ်ဆေးကိုကြာကြာတောက်တယ်ဆိုလို့ရှိရင်သူကဘယ်လိုဖြစ်လဲဦးရဲ့ကြွက်သားတွေအယောင်ပြောင်းလာတယ်မယ်လနိုဆစ်ကိုလိုင်းလို့ပြောတာပေါ့နော်အယောင်ကမဲကျင်တယ်မဲမဲအညူအောင်ဖြစ်သွားတယ်အန္တရာယ်တော့မရှိပါဘူးသူကအယောင်တွေပြောင်းလာတာပေါ့နော်ဟိုဒီပုံလေးမှာဆိုရင်တော့ပထမnormal ပဲပေါ့နော် normal ကာလာပဲနောက်ဝင်းထုတ်တာကြာတဲ့ခါကျတော့အယောင်အဖြည်းဖြည်းနဲ့ပြောင်းလာတယ်။နည်းနည်းညိုလာတယ်။ညိုတာကနေအညိုကွက်ကလေးတွေဖြစ်လာတယ်။နောက်အညိုကွက်လေးတွေပိုများလာတယ်။ပိုဆိုးလို့ရှိရင်တော့တခုလုံးမဲလာတာ။မဲတယ်လို့ဖြစ်တယ်။အမှန်ပြောင်းကြည့်လို့ရှိရင်ဥရကျွတ်သားပုံမဟုတ်တော့ဘူး။ biopsy ယူကြည့်လို့ရှိရင်အဲမှာ melanin pigment တွေအများကြီးတွေ့ရတာပေါ့နော်။ရေရှည်မှာတော့သူကဘာမှတော့စူးကျူးတော့မရှိပါဘူး။ကြည့်လိုက်လို့ရှိရင်မဲနေတာပေါ့။လူကကြည့်လိုက်တော့ဖြူဖြူပေးဝင်းချုပ်တော့ဥလေးဝင်ကြည့်တော့ဥကတော့မဲတူးနေတာပဲနော်။CFAM, caring for well-being.